ရုရှားတပ်တွေစုတ်ခွာသွားတဲ့ခါဆန်မြို့ကိုယူကရိန်းတို့ကအပြီးတိုင်ပြန်လည်ထန်းချုပ်လိုက်ပါပြီ။ယူကရိန်းနိုင်ငံခါဆန်မြို့မှာရုရှားတပ်တွေစုတ်ခွာသွားပြီးတဲ့နောက်ယူကရိန်းတပ်သားတွေဟာမြို့ထဲကိုဝင်ရောက်လာနေပြီးအခုဆိုရင်တမြို့လုံးနီးပါးကိုယူကရိန်းတပ်တွေကပြန်ထန်းချုပ်ထားနိုင်ပြီလို့ခါဆန်ဒေသဆိုင်ရာကောင်စီဒုတိယအကြီးအကဲကပြောပါရစေ။ပုံအောင်နေတဲ့ဒေသခံတွေကယူကရိန်းတပ်သားတွေကိုကြိုဆိုခဲ့တယ်လို့မြို့ထဲမှာလည်းအဝါနဲ့အပြာရောင်ခြယ်ထားတဲ့ယူကရိန်းနိုင်ငံတော်အလံကို ယူကရိန်းတပ်သားတွေစိုက်ထူနေတဲ့ပုံတွေကိုလူမှုကွန်ရက်မီဒီယာတွေမှာတွေ့ရပါတယ်။ဒင်းနီပရိုမြစ်ရဲ့အနောက်ဘက်ကမ်းကတုတ်တက်တွေကိုပြန်ရုပ်သိမ်းပြီးဖြစ်ကြောင်းနဲ့အဲ့ဒီဒေသမှာရုရှားစစ်သားတယောက်မှမကြံတော့ဘူးလို့စစ်ပစ္စည်းတွေပါအကုန်ရုပ်သိမ်းပြီးဖြစ်ကြောင်းရုရှားဆိုရကကြေညာခဲ့ပါတယ်။ဒါပေမဲ့ရုရှားတပ်တွေပြန်ရုပ်သိမ်းထားတာကိုပြတဲ့ဗီဒီယိုဖိုင်မှာတော့ရုရှားစစ်သားတယောက်က သူနဲ့နောက်တက်သားတွေကိုစစ်သားမှန်မသိအောင်အယက်ဝော့အမြန်ပြောင်းလဲဝှစ်စင်ဖို့ညွှန်ကြားခဲ့တယ်လို့ပြောခဲ့တယ်လို့တချို့ကတော့ထွက်ပြင်းရင်းနစ်တွေကြောင်းသတင်းတွေလည်းထွက်နေပါဗျ။ယူကရိန်းတပ်တွေဟာယူကရိန်းတောင်ပိုင်းကမြို့ရွာ၄၀ကျော်ကိုဖျန်သိမ်းနိုင်တယ်လို့ယူကရိန်းသမ္မတဇီလန်စကီကကြေညာပါတယ်။ဒီးနီပရိုမြေကျောင်းပုံကမဟာဗျူဟာချတဲ့စိတ်ကမ်းမျိုးဖြစ်တဲ့ခါစံမျိုးဟာဖေဖိုင်၂၄ရက်နေ့ကရုရှားနဲ့ယူကရိန်းကိုဝန်တားပြီးရပိုင်းအတွင်းမှာပဲရုရှားတို့လက်အောက်ကျသွားပါလိမ့်။ နိ singing, elim, ုဝင်ဘ so ာ၂ရက်နေ့မှာတော့ခါဆန်မြို့အပအဝင်မြင်းအနောက်ဘက်ကန်ဒေသကနေသူတို့ပြန်ဆုတ်တော့မှဖြစ်ကြောင်းရုရှားစူယက်ကကြေညာခဲ့ပါတယ်ရုရှားတွေခုလိုပြန်ဆုတ်ခွာတာနဲ့ပတ်သက်ပြီးယူကရိန်းကာကွယ်ရေးဝန်ကြီးကတော့ရုရှားတွေထောင်ချောက်စင်ပေါ်ကိုစိုးဝင်မိတယ်လို့ပြောပါတယ်